ဆောင်လက်ဖွဲ့အင်းဆိုတာဟာသီလမရှိသူကာယမိကပြတ်တပါလေဒါကြောင့်အဆောင်လက်ဖွဲ့အင်းအနေကိုပေးတဲ့အခါကာယကရှင်ကို၅ပါးသီလခံယူစီပြီးမှပေးရင်သာသင့်ရောပါလေအင်းစမစီရင်တဲ့အခါစီးထက်တဲ့ချပြီးစီးပြင်မှာမိမိရဲ့တပည့်တွေကိုအဆောင်အဖြစ်ဆောက်ရှောက်ခိုင်းရင်ပိုသင့်ရောပါလေပြည်ရအဆောင်လက်ဖွဲ့များကိုစီရင်တဲ့အခါအဲ့ဒီစီးအတွင်းကိုရုပ်ဆော့အဆောင်အိမ်မြောင်ပင်မဝင်စီရပါဘူးတပည့်တွေကဆောင်ချက်ပေးရပါလေအင်းစီရင်ရဌာနအနေမိမတွေမလာရပါဘူးဒါကြောင့်ဆရာဖြစ်သူဟာတပည့်တွေကိုအသေးချာမှားချပြီးဆောင်ခိုင်းတင်ပါတယ်အင်းစီရင်တဲ့အခါရုပ်ဆော့အဆောင်တတွေတော့မမျိုးရပါဘူးအင်းစီကဥပဒေသားမှာပါဝင်ပါလေအလွန်တင်းကျပ်တဲ့စီကံဥပဒေသားပါစီရင်သူဆရာဟာအယုံတပါးစီမသွားပဲတခုတည်းသောစိတ်အယုံနဲ့စီရင်တင်ပါလေတိတ်ဆိတ်ညီသက်သောအရက်တေသာတန်ရှင်းတန့်ပြန့်သောနေရာထိုင်ခင်းမှာစီရင်သင့်ပါလေအင်းစမစီရင်တဲ့အခါမိမိရဲ့စီးပြင်ဘက်မှာသာတပည့်ဖြစ်သူကဆောင်းလျှောက်ပေးရပါလေစီးအတွင်းကိုဘသူမှမဝင်ရပါဘူးဒါကိုအထူးသတိပြုထားမှာဖြစ်ပါလေဒါကြောင့်အင်းစီရင်တဲ့အခါအလွယ်မထင်ပါနဲ့အင်းဆောင်ရွက်တွေတွေ့တဲ့အခါအေးအေးထားတာတွေ့တဲ့အခါအလွယ်လေးရတာပဲလို့မထင်ပါနဲ့အင်းတခုကိုစီရင်တဲ့အခါအလွန်ပင်အင်မတန်သတိထားပြီးလက်ခတ်နဲ့သေချာချိန်ကပ်ပြီးမှစီရင်ရပါလေ။ဒါမှစီရင်လိုက်တဲ့အင်းဟာထမြောက်အောင်မြင်တာဖြစ်ပါလေ။နားဆင်ပြီးတဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။